ဝင်လင်းရာသီရောက်လာတာကြောင့်ပစ်ကတ်ကားတွေနေမှာအဝယ်လိုက်နိုင်တယ်လို့ကားဝယ်ရောင်းကျွမ်းကျင်သူတွေကခန့်မှန်းထားပါတယ်ဒီသတင်းကိုပြည့်ဖြိုးကြော်ပြပို့ထားပါတယ်ရှင်ပွင့်လင်းရာသီရောက်လာတာကြောင့်ကွန်တင်ထရက်ကားတွေနဲ့ပစ်ကတ်ကားတွေအရောင်းဝယ်ကောင်းလာနိုင်တယ်လို့ဈေးကွက်ထဲမှာခန့်မှန်းမှုတွေရှိနေပါတယ်ရန်ကုန်လိုင်းစင်မဟုတ်ပေမဲ့အဝယ်လိုက်နိုင်တာကြောင့်လက်ကျန်ကားတွေတောင်ဈေးကွက်ထဲမှာနေသွားနိုင်တယ်လို့ဆိုပါတယ်အကုန်လုံးစလစ်ကတ်ကားလာဒီနှစ်ကုန်မှာအကုန်လုံးကတ်မယ်ဆိုလို့ရှိရင်ကွန်ဆမ်မန့်ကားတွေရန်ကုန်မှာအများကြီးပါလိုဝဲလိုအားထက်ရောင်းလိုအားတွေများပါလိမ့်မယ်အဲ့ခါကျရင်ကွန်ဆမ်မန့်ကားတွေအပြိုင်ရောင်းကြတဲ့အတွက်ကြောင့်မို့လို့ဈေးတင်တင်လောက်ထင်တဲ့လောက်တက်လာမှာမထင်ပါဘူးပစ်ကတ်အတွက်ဝယ်မယ်ဆိုလို့ရှိရင်ပုံမှန်လေးဝယ်လို့ရပါတယ်ရန်ကုန်နေသူများအတွက်ကတော့ဒီ150ဝန်းကျင်နဲ့အတွက်ဆိုတော့ပြေးတာဝယ်သားလိုက်ပါကားမော်ဒယ်တက်မှတ်ချက်ကတော့အရင်နှစ်က2014မော်ဒယ်အနေဆုံးတင်သွင်းဖို့တက်မှတ်ထားပြီးတော့အခုနှစ်မှာ2016ကိုအနေဆုံးတင်သွင်းရမှာပါကားစီးနှုန်းကတော့300ဝန်းကျင်ရှိတဲ့ light truck devil cat tiger စတဲ့ကားအမျိုးအစားတွေကိုမော်ဒယ်မြင့်မြင့်စီးနိုင်မှာဖြစ်တာကြောင့်နယ်လုပ်ငန်းရှင်တွေအကြိုက်ဖြစ်တယ်လို့ဆိုပါတယ်စက်ကမ်းမှာရောက်နေတဲ့ကားတွေကြတော့တချို့စလစ်ကားကားတွေရှိတယ်တချို့ဒိတ်ကျော်သွားတာတွေမယူနိုင်တာတွေဟိုတွေရှိတယ်ဒါတွေကတော့သူအနှစ်အကန့်နဲ့အစိုးရချက်ချင်းမသိမ့်ပါဘူးဒါကတော့ဟိုနှစ်တွေကျော်လာတဲ့အချိန်တိမ့်တယ်ဆိုတာဒါအနိုင်ငံတော်အစိုးရလောက်တာမှန်ပါတယ်ဒါသိမ့်တဲ့တယ်ဘာလို့ဆိုတော့တချို့ကားတွေမထုတ်တော့ဘူးမထုတ်တော့ဆိုတာထုတ်ပြီးရောင်းမယ်ဆိုရင်လည်းရှုံးမှာပဲအဲ့တော့မထုတော့အဆုံးခံလိုက်တဲ့သဘောပဲမြန်မာတနိုင်ငံလုံးမှာကားသုံးဆွဲမှုရာဂိုင်းတော့မြင့်တက်နေပြီမဲ့မြို့ပြနဲ့ခြေလက်ကားသုံးဆွဲနိုင်မှုပမာဏကွာခြားချက်ကတော့မြင့်မားနေသေးပါဒါကြောင့်လည်းနယ်ကလုပ်ငန်းရှင်တွေအနေနဲ့နှစ်စဉ်ပွင့်လင်းရာသီမှာကားအဟောင်းတွေကိုရောင်းပြီးကားအစ်စ်တွေဝယ်ယူသုံးစွဲလေးရှိပါတယ်ကျွန်တော်ကတော့ပြည့်ဖြိုးကြပါ